အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ the life အမှုတော်မြတ်လုပ်ငန်းနေပြီးတော့သခင်ရှုခရစ်တော်ဖခင်၌မင်္ဂလာပါလို့ဓမ္မမိတ်ဆွေညီကူမောင်နှမအားလုံးတို့ကိုကျေးဇူးနှုတ်ခွန်းဆက်ပါတယ်ကျွန်တော်တို့ရဲ့အမှုတော်မြတ်လုပ်ငန်းတော့ social media လို့ခေါ်တဲ့လူမှု platform တွေရဲ့အပေါ်မှာဖခင်ရဲ့နှုတ်ကပတ်တရားတော်ကိုလွယ်လွယ်ကူကူနဲ့အစဉ်ပြေပြေနဲ့နားထောင်လို့ရအောင်ကြိုးစားပြီးတော့တင်ဆက်ပေးနေတဲ့အမှုတော်မြတ်လုပ်ငန်းပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်တွေကိုနားထောင်ခြင်းနဲ့ဆိုလို့ရှိရင် Facebook ပေါ်မှာ the lifePage ကိုကျွန်တော်တို့ကြွရောက်ပြီးတော့နားထောင်လို့ရတယ်လို့မျိုးကျွန်တော်တို့ MP3 file နေနဲ့ပဲနားထောင်ခြင်းနဲ့ဆိုရင် Telegram Viber မှာလည်းကျွန်တော်တို့ group တွေရှိပါတယ် channel တွေရှိပါတယ်ဝင် join လို့ရပါတယ်ဒါမှမဟုတ်ဘဲနဲ့ပုံမူရုပ်တံကြည်လင်တဲ့ YouTube ပေါ်မှာနားထောင်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ YouTube channel မှာလည်း The Life Ministry ကိုကျွန်တော်ရှာပြီးတဲ့အခါမှာနားထောင်လို့ရပါတယ်ဆိုတဲ့အကြောင်းလည်းပြောလို့ပါအခုကျွန်တော်တို့ကြည့်နေတဲ့ video ရဲ့အပေါ်မှာလည်းပဲ Telegram Viber YouTube စတဲ့channel အသီးသီးရဲ့ link တွေလည်းကျွန်တော်တို့ပေးထားမှာဖြစ်တဲ့အကြောင်းမျိုးအလွယ်တကူနှိပ်ပြီးတဲ့အခါမှာဝင်ရောက်ချိတ်ဆက်နားထောင်လို့ရပါတယ်ဆိုတဲ့အကြောင်းကိုလည်းသတင်းကောင်းပါလို့ပါဒီတစ်ပတ်မှာတော့ဖြစ်ကျွန်တော်တမန်တော်ဝိထုလေ့လာခြင်းအစီအစဉ်ကိုနားထောင်နေကြတာဖြစ်ပါတယ်ပြီးခဲ့တဲ့ပတ်မှာတော့တမန်တော်ဝိထုအခန်းကြီး10အပိုင်းငယ်1ကနေ23ရှင်ပေဒရုနဲ့လာကက်သရီမြို့မှာရှိတဲ့အီတလီတပ်ရဲ့တမှုကော်နီလီရဲ့ဖျားသခင်ချိတ်ဆက်ပေးတဲ့အချိတ်ဆက်အကြောင်းကိုကျွန်တော်လေ့လာခဲ့ကြတာဖြစ်ပါဒီတစ်ပတ်မှာပြအပိုင်ငယ်24ရာနေပေါ့အစုံ48ဒီကိုဆက်ပြီးတော့လေ့လာသွားပါမယ်အဲ့တော့24မှာတော့ဒီရုပ်ပေမြို့ကနေပြီးတော့ဒီဗာလဲတမန်တော်ကြီးပေတုနဲ့မိတ်ဆွေတငယ်ချင်းအချို့ဟာကက်သရီမြို့လိုက်လာတယ်ကော်နီလီရဲ့အိမ်ကိုလာတယ်ဆိုတော့ရောက်ရှိတယ်ဆိုတော့အကြောင်းကျွန်တော်စပြီးတော့နားထောင်မှာဖြစ်ပါတယ်တောင်းလို့24ကိုစပြီးတော့ဖတ်ပါမယ်ထိုးနောက်တနေ့၌ကက်သရီမြို့သို့ဝင်ကြ၍ကော်နီလီသည်မိမိအဆွေအမျိုးမိတ်ဆွေခင်မွန်များတို့ကိုစုဝေးစီပြီးလင်ထိုသူတို့ကိုမျှော်လင့်လျက်နေကြ၏25ပေတုရောက်သောအခါကောနီလီသည်ခီးဥချိုပြု၍ပေတု၏ခြေဝန်း၌ပြက်ပုတ်လျက်ကိုးကွယ်လေပေတုသည်သူ့ကိုချီပင်းလျက်ထလောငါကိုယ်တိုင်လူဖြစ်သည်ဟုဆို၏အဲ့တော့အပိုင်ငယ်24 25 26မှာပေတုနှင့်အဖွဲ့ကိုကောနီလီမိသားစုနှင့်မိတ်ဆွေများစောင့်နေတယ်နောက်တော့သူတို့ရောက်လာတယ်ပေတုခြေရင်း၌ပြက်ပုတ်ကိုးကွယ်တယ်ပေတုသည်သူ့ကိုချီပင်းလျက်ထလောငါကိုယ်တိုင်လူဖြစ်သည်ဆိုတော့ဒီချက်ကလေးကလေဒီညမှာကျွန်တော်တစ်ချက်ပြောပြခြင်းမှာပေထရုကလည်းရှင်ပေါလုရဒီဓမ္မသစ်ကျမ်းစာမှာရေးတဲ့ခါမှာအဲ့ဒီစကလုံးတစ်ခုလည်းကျွန်တော်သဘောကျအောင်အဲ့ဒါပါတော့ Robin the Glory လို့ပြောပါတယ်နော်ဗာဖျားသခင်ရဲ့ဘုန်းတော်အဲ့တော့ဖျားသခင်လှုပ်တဲ့လို့ငါလှုပ်တာပေါ့နော်ဘယ်လိုမျိုးဟိုဖျားသခင်အဲ့တော့ကျွန်တော်တို့လူသားအနေနဲ့ဘာမှစွမ်းဆောင်နိုင်တာကတကယ်တကယ်ကြတော့ဘာမှမရှိဘူးဖျားသခင်လှုပ်ပေးလို့တာကြီးတော်အမှုအောင်မြင်တော်အမှုတွေကိုကျွန်တော်တို့ကပြီးမြောက်နိုင်တာဖြစ်ပါအဲ့တော့တစ်ခါကြရင်ကျွန်တော်ဟာငါတော်လို့ငါတက်လို့ငါစီစဉ်လိုက်လို့ငါအခြေဆက်ကောင်းလို့ငါပြောပြလိုက်လို့ငါဥဆောင်ပေးလိုက်လို့ကောင်းတယ်လို့ထင်ရင်ဒါတမန်တော်ကြီးရှင်ပေါလုရဲ့ theology ရတာ Robin the Glory ပေါ့နော်ဖခင်သခင်ဘုန်းတော်ကိုကျွန်တော်တို့ကလူယူရဖခင်သခင်ဘုန်းတော်ကိုနာမည်ကိုနာမည်ကောင်းယူတယ်ပေါ့နော်အဲ့လိုမျိုးပြောပါဒီမှာလဲဒီ idea မျိုးကိုတွေ့နိုင်ပါတယ်ပေတုရောက်လာတဲ့ခါမှာကော်နီလီယာကောင်းတမန်ကိုတွေ့ပြီးတဲ့ဒီပေတုရဲ့လူသူကကိုးကွယ်မဲ့ရှုပ်ခိုးဖို့သူက ready ဖြစ်နေပြီလာလာနဲ့တခါလေခြေရင်းမှာပြက်ဖို့ကိုးကွယ်တဲ့ခါကျတော့ပေတုကပြောတယ်ထမလုပ်နဲ့ဘာဖြစ်လဲငါလည်းမင်းလိုပဲလူဖြစ်တယ်လို့ပြောတယ်တခါကျလို့ရှိရင်အသင်းတော်ရဲ့ခေါင်းဆောင်လေးဓမ္မအမှုတော်ဆောင်တဲ့တခါကျလို့ရှိရင်ဒီလိုဝန်ခံခြင်းမျိုးကိုဝန်ခံနိုင်မှုတော်တော်တော်လေးကိုခတ်ပါလူတွေကကျွန်တော်တို့ကိုချီးမြှောက်တဲ့ခါလူတွေကကျွန်တော်တို့ကိုအမြင့်မှန်ထားတဲ့ခါလူတွေကကျွန်တော်တို့ကိုပတ်တာတဲ့ခါမှာကျွန်တော်တို့ကဒီရောက်ပေါ်မှာရင်မှုတတ်ပါတယ်ပျော်ရွှင်တတ်ပါတယ်စိန်ခံတတ်ပါတယ်ကျင့်နဲ့နှစ်သိမ့်တတ်ပါတယ်ဒါမဲ့ဒီရောက်ကိုချိုးဖျက်ခြင်းဟာဖျားသခင်ကြိုက်တဲ့အမှုရလည်းဖျက်ရှင်ပေတုကပြောတာငါလုပ်တဲ့အရာမဟုတ်ဘူးဒါဖျားသခင်အကုန်ချိတ်ဆက်ပြီးတော့လွှတ်လိုက်တာထငါလည်းမင်းလိုပဲလူဖြစ်ပါတယ်လို့ပြောပါတယ်။နှစ်ဆက်ကုန်ရောက်တဲ့ခါကျထိုးသွင်းနှုတ်ဆက်ရဝင်လေသောစုဝေးလေရှိသောလူများကိုတွေ့ရင်ပေတုကယူဒလူဖြစ်သောသူတို့သည်တပါးမျိုးသားတို့နှင့်မပေါင်းမဖော်မချင်းကပ်အပ်သည်ကိုသင်တို့သိကြ၏သို့တော်လည်းညဉ့်ညူးသည်မစင်ကြယ်ဟုအဘယ်သူကိုမျှမခေါ်ရမည်ကြောင်းဖျားသခင်သည်ငါအဆုံးမပြတာတော်မူပြီးထို့ကြောင့်ငါကိုခေါ်သောအခါငါသည်မငင်းမခုန်ပဲလေလာ၏ထို့သောဖြစ်၍အဘယ်အကြောင်းကြောင့်ငါကိုခေါ်ကြသနည်းငါမေးလိုသည်ထို့သူတို့အားပြောဆိုပေတုကတော်တော်လေးထူးဆန်းအဲ့တော့ပြီးခဲ့တဲ့ပတ်ကလည်းကျွန်တော်ပြောပါတော့အီတလီတက်ရဲ့တမှုကော်နီလီဟာတိုင်းတစ်ပါးသားဖြစ်မယ်ယူရလူမျိုးမဖြစ်နိုင်ဘူးဒါဒါမဲ့လေယူရလူမျိုးပေါင်းနေအတိရရှိတယ်ဆိုတော့အပိုင်ငယ်22မှာပြီးခဲ့တဲ့ပတ်ကကျွန်တော်တို့ဖတ်ကြတော့ဒါတော့ယူဒအတိုင်းဝိုင်းမှာလာဂျားထဲမှာအလုတ်လာလုတ်နေတဲ့သဘောမျိုးဖြစ်လို့ဒီလိုမျိုးရေးမယ်လို့ပဲအဲ့တော့ဒီမှာဘာဖြစ်လဲဆိုတော့တမန်တော်ကြီးပေတုစီကိုယောက်လာတဲ့ဟာကြတော့မစင်ကြဲတဲ့အရာကိုစားလို့ရတယ်သူက
ူရီမုတ်ယူဒလူမျိုးမဟုတ်တဲ့တပါးမျိုးသားတွေကိုစင်ကြယ်တယ်လို့သတ်မှတ်မယ်လို့ဘုရားသခင်ကယူပါယုံနမိတ်လက္ခဏာဘုရားကြီးပေးတဲ့သဘောမျိုးဖြစ်တာဟုတ်အဲ့တော့ရှင်ပေတုကလည်းဒီမှာဒါကိုပြန်ပြီးတော့ recall ပြန်လုပ်ပါเนาะတပါးမျိုးသားတွေမပေါင်းဖို့မချင်းကက်ဒီကိုသင်တို့သိတာပဲဒါမဲ့လည်းမြင့်ညူးတယ်မစင်ကြယ်သေးဘူးအဘယ်သူကိုမှမခေါ်ရမိကြောင်ဘုရားသခင်ကဆုံးမလိုက်ပြီးတယ်ဘာလဲယူပါယုံအပြင်ငါစင်ကြယ်တယ်လို့ပြောရင်အကုန်စင်ကြယ်တယ်လို့ပဲပြောတယ်ဆိုတော့ရှင်ပေတုကလည်းဒီသင်ခန်းစာကိုအဲ့တော့အပိုင်းငယ်29မှာထို့ကြောင့်ငါ့ကိုခေါ်တော့ခါငါသည်မငင်းခုမဲလေလားသူပြည့်အဘယ်အကြောင်းကြောင့်ငါ့ကိုခေါ်လဲလို့ငါသိလို့ပါတယ်လို့ဟာလူတွေနဲ့ပရိသတ်နဲ့ပေါ့နော်သူက conversation စကားပြောပါတယ်အပိုင်းငယ်30မှာကော်နီလီကလည်းအကျွန်ုပ်သည်ယခုအချိန်တိုင်းတိုင်အောင်အစာရှောင်ပြီး3ချက်ဒီအချိန်တိုင်းအိမ်နဲ့ဆူတောင်းလျက်နေယခု4ရက်ရှိပါတယ်ထိုအချိန်တိုင်းလူတယောက်သည်ထွန်းတောက်သောအဝိကိုဝေးလျက်ကျွန်ုပ်ရှင်းမောင်းနဲ့ရက်၍ကော်နီလီတင်ပြသောပထနာကိုဘုရားသခင်သည်ကြား၍တင်းဆွန်ကြခြင်းကိုမှတ်တော်မူပြီးတော့ရုပ်ပေမျိုးသူဆေလူ၏ပေထုအမည်တစ်ကိုရသောရှိမုံကိုခေါ်ပြန်ထိုသူသည်ပင်လယ်နားမှတေလိုသမားရှိမုံ၏အိမ်၌နေ၏ထိုသူသည်ရောက်လာရင်တင်းအားဟောပြောလိမ့်မည်ပြောဆိုတော့ထိုကြောင့်ကျွန်ုပ်သည်ကိုတော်ထံသို့အလင်းမြန်ဆေလူ၏ကိုတော်သည်ကြွလာသောအဖြစ်ကောင်းမွန်စွာပြုပါပြီဖျားသခင်သည်ကိုတော်၌မှာထားတော်မူသည်များတို့နားထောင်ခြင်းကယခုကျွန်ုပ်တို့ရှိခြင်းမှာသည်ဖျားသခင်ရှိတော်၌အသင့်ရှိနေပါသည်ဟုကော်နီလီပြောဆို၏အဲ့တော့ရှင်းပါလေဖျားသခင်ရဲ့ကောင်းဝင်တမန်နဲ့ယူပါယုံပေးတာကိုကျွန်တော်ကဝန်ခံပြီးတော့ပေတရုကိုခေါ်ဖိတ်တယ်ပေတရုအခုရောက်လာပြီပေတရုအားဖြင့်ဘုရားသခင်ကျွန်တော်ကိုဖော်ပြမယ့်အရာတွေကိုကျွန်တော်နားထောင်ပါရစေလို့ဒီနေရာမှာပြောပါအဲ့တော့ပေတရုကအပိုင်ငယ်34ကနေစပြီးတော့တရားဒေသနာတစ်ပုဒ်ကိုခေါ်ပါတယ်34မှာပေတရုသည်နှုတ်ကိုဖွင့်ရအကန့်စစ်စင်ဘုရားသခင်သည်လူမျက်နှာကိုမှတ်တော်မမူလူမျိုးမျိုးတွင်ဘုရားသခင်ကိုကြောက်ရွံ့တရားသဖြင့်ကျင့်ဆောင်သောသူသည်အထံတော်၌မျက်နှာရကြည်ကိုငါသိမည်လုံးစုံတို့ကိုဆွေးရတော်မူသောသခင်ယေရှုခရစ်အဖင်ယံငင်းခြင်းအရာဒီသောအင်္ဂလိတရားကိုဟောတော်မူလျက်ဤသေးလာမျိုးသားတို့အားပေးလိုက်တော်မူသောတရားတော်နှင့်အညီ32ခုနှစ်ယောဟန်သည်ဗတ္တိဇံတရားကိုဟောသည့်နောက်ဂါလိလဲပြည်မှစ၍ယူဒပြည်အရရတို့၌နှံပြသောအကြောင်းအရာကိုသင်တို့သိကြ၏38ထိုအကြောင်းအရာမူကားဖျားသခင်သည်တန်ရှင်သောဝိညာဉ်တော်၎င်းတကိုးတော်နှင့်၎င်းနာဇရက်မြို့သားယေရှုကိုဗိသိက်ပေးတော်မူသည်ဖြင့်ထိုသူသည်ဖျားသခင်အခွင့်တော်နှင့်ကျေးဇူးပြုလျက်မာနဲ့ညှင်းဆဲသောသူအပေါင်းတို့ကိုချမ်းသာပေးလျက်လှည့်လည်တော်မူ၏။ငါတို့သည်လည်းယေရုရှလင်မြို့မှစ၍ယူဒပြည်တွင်ပြုတော်မူသောအမှုများ၍တည်တည်ခံဖြစ်ကြ၏။ထိုသူကိုတည်တိုင်နှင့်ဆွဲကွက်မြဲကြ၏။တုံးရမြောက်သောနေ့၌ဖျားသခင်သည်ထမြောက်စီတော်မူ၍41လူအပေါင်းတို့အားထင်ရှားစွာပြတော်မူမူ။ဖျားသခင်ခန့်ထားတော်မူနှင့်သောတည်တည်ခံသည့်သောငါတို့အားထင်ရှားစွာပြတော်မူ၏။တေခြင်းမှာထမြောက်တော်မူသည့်နောက်ထိုသခင်နှစ်တူငါတို့သည်စားတောက်ရကြ၏ထို42ထိုသခင်သည်လည်းအသက်ရှင်သောသူနှင့်တည်သောသူတို့ကိုတရားစီရင်သောသခင်ဖြစ်စေခြင်းကဘုရားသခင်ခံထားတော်မူကြောင်းကိုလူပေါင်းတို့အားဟောပြောကြလောတည်တည်ခံကြလောငါတို့ကပြည့်ညတ်ထားတော်ထိုသခင်ကိုယုံကြည်သောသူရှိသည်များတို့သည်နာမတော်အပြည့်လွတ်တော်မူခြင်းကြီးစုကိုခံရကြလက်တန်း၍ပရောဖက်ပေါင်းတို့သည်ထိုသခင်တည်တည်ခံဖြစ်ကြသည်ဟုပေတရုမှတ်ဆို၏တော့ပေတရုတရားဟောချက်ကိုဒီနေရာမှာကျွန်တော်ပြန်နားထောင်တဲ့အခါတော့တမန်တော်တို့အခန်းကြီး1:3မှာပါခဲ့တဲ့ယေရုရှလင်ဗိမာန်တော်မှာရက်ပြီးတော့ယူဒလူမျိုးတွေကိုဟောတဲ့တရားဟောချက်တော့ကြွားတယ်။ဘာဖြစ်လို့လဲဆိုရင်အဲ့ဒီတရားဟောချက်မှာတော့ပေတရုကလေဓမ္မဟောင်းကျမ်းစာတွေအများကြီးကိုသူကကိုးကားပြီးတော့ပြန်ပြောပြယူဒလူတွေဒါဒီပရောဖက်တွေကဒီလိုပြောခဲ့တယ်လို့ဒီမှာကျတော့သူကရိုးရိုးလေးပဲပြောလိုက်တယ်။ဆိုတော့ကျင်းနေတဲ့ကော်နီလီဟာယူဒလူမျိုးမဟုတ်ဘူးသူကတပါးသောအမျိုးသားဖြစ်တယ်ဆိုတာလေဒီနေရာမှာကျွန်တော်တို့တိတိပပမှယူလို့ရပါတယ်အဲ့တော့အပိုင်ငယ်43မှာထိုးသခင်ကိုယုံကြည်သောသူရှိသောသည်နာမတော်အပြည့်အပြစ်တော်အပြစ်လွတ်တော်မူခြင်းကျေးဇူးကိုခံရကြ၍ပရောဖက်အပေါင်းတို့သည်ထိုးသခင်တက်တည်ခံဖြစ်ကြသည်ပေတရုအဲ့တော့အင်္ဂလိပ်တယောက်ယိုရှင်လေးပဲပြောတယ်ဒီသခင်ဟာအပြစ်လွတ်ပိုင်ခွင့်ရှိသောသူဒီသခင်ဟာဟလာတည်သောသူအသက်ရှင်သောသူတို့ကိုရှင်သောသူဖြစ်တယ်ဓမ္မဟောင်းကျမ်းစာထဲမှာပါတယ်ပရောဖက်တွေကလည်းထိုးသခင်ကြွလာရမယ်အကြောင်းကိုတတ်သိခံဖြစ်တယ်ဆိုတဲ့အကြောင်းကိုအင်မတန်ရိုးရိုးရှင်းရှင်းနဲ့ပေတရုကဒီနေရာမှာရှင်းပြပြီးတော့တရားတူတူလေးကိုပဲတပါးသောအမျိုးသားအဲ့တော့တစ်ခါကြားလို့ရှင်တရားဒေသနာကလည်းတရားဟောတဲ့လူကဘုရားသခင်ဒီမှာဆုတောင်းပြီးတော့ကျွန်တော်တို့ရဲ့ပရိသတ်အခြေအနေကိုကြည့်ပြီးတော့ဟောပြောဝင်ငါတတ်သိခံရတာမျိုးတွေလည်းရှိတယ်ဆိုတော့လည်းဒီလိုမျိုးနားလည်သဘောပေါက်လို့ရပါတယ်အဲ့တော့အပိုင်ငယ်44မှာထိုးစကားကိုမတ်ဆိုစဉ်နှုတ်ကပတရားတော်ကိုကြားနာရသောသူအပေါင်းတို့ပေါ်သို့တန်ရှင်သောဝိညာဉ်တော်သည်တက်ရောက်တော်မူ၏တပါးမျိုးသားတို့ဘောသောတန်ရှင်သောဝိညာဉ်တော်၏ကျေးဇူးတော်တွန်းလောင်းသောကြောင့်ရေပြားလိချင်းကိုခံသောသူတို့သောပေတုနှင့်ပါလာသမျှသဘဲတော်သည်မိန်မောတူဝေခြင်းအဲ့တော့တမန်တော်ဝတ္ထုထဲမှာတပါးသောအမျိုးသားတွေတည်တည်ချာချာပြောင်းလဲတဲ့အကြောင်းကိုမှတ်တမ်းတင်ထားတော့တမန်တော်ဝတ္ထုခန်းကြီး10နော်အီတလီတက်မှုကောနီလီနဲ့ပေတုရဲ့အကြောင်းပဲဖြစ်မယ်လို့
จนถึงมาเลยที่มาแล้วพอเราเดียวสู้เลยส่วนที่เดี๋ยวมีดาวรูปโดยตั้งชินดาวิญญาณเตยอบีรอตุรุดีเลยเนาะต้องลองดูจังลุยเลยเนาะเยี่ยบลี่จิงโอเคียดาวตุรุดีเปิดรูเนี่ยเดี๋ยวเราไม่มาจ่ายเลยเลือดช่วยเราได้แค่จมูกก็ทุเรียนมีมือดาวปัสสาวะเป็นหอบอยู่พยาธิกินอยู่ชิมวันดีกว่าเลยจ่ายเลย ลิซ่าคอนโทรกับเปโดรอ่างารู้แก่ตัวแต่งชุดนอวิญญาณเราโก้ขันยาตัวอีดูโก้พัดดิสันมาเป็นสิ่งอ่ะเปโดดีเยโก้มีตาหน้าอินเดนิฮุสุเลียแต่เข็มพิ้งยีน่ามารอนายพัดดิสันโก้ขันเซมีจ้าสี่เนี่ยทุนเอาเปโดรดีกาลาแต่งยานีบามีจังทูดูรูดีเต้ามันจ่ายสัตว์ที่มันเอาวุฒิขันยีนั้นสันเนลี่ยนี่เปียลิซ่าเนี่ยชิกุดีนี่จันรูปัตตัวเรียกมาเปโดรโก้ สอบไปมาพยายามอยู่ไปอย่างพี่บีโร่ล่ะมาสาเอเดียยังยืนอยู่เลยอย่าสอบบ้ามาไม่ชีโร่พยายามที่เข่งเก่าเนี่ยลูกพี่เลยอย่าเก่าเนี่ยลูกพี่เลยแต่เมื่อพี่ดูว่าน่าท้องอยู่ทว่ามีด่าพี่เด็กเข้ามาลาบอยู่ทว่ามีด่าอยู่อิงกฤษจะเอาวิ่งหาตัวยงจีเด็กเข้ามาตัวกูแรงตั้งชื่อโนวิญญาณเขียนพี่ว่าเข้ามาปฏิสังเกตเอาสี่ยอดที่เขาจะลุ้นเลยเต็มออกมาจันรัวเบียวบุรุษลูกกำเนิดสุดเมื่อกุนิดเขาจะมีอาบานดีลัวร์ยงจีลาบีล
တိုင်းဝိုင်းထဲမှာ community ထဲမှာတယောက်နဲ့တယောက်နဲ့အဆင်ပြေအောင်နေဖို့အတွက်ကျွန်တော်တို့ကဒီစနစ်လေးတွေချမှတ်ထားတာဒါပေမဲ့ဒီမှာကြတော့လေတအားထူးဆန်းတယ်အရေးပြားလီးချင်းကိုမခံတဲ့တပါးမျိုးသားတွေဟာဗတ္တိဇံကိုတော့မခံသေးဘူးတန်ရှင်သောဝိညာဉ်တော်ရဲ့တို့ထိတွန်းလောင်းခြင်းကိုခံရတယ်လို့ကျမ်းစာထဲမှာတိတိလင်းလင်းကျွန်တော်ရေးသားပြီးတော့ဖော်ပြထားတယ်ဆိုတာလေကျွန်တော်တို့မှတ်သားဖို့ရာဖြစ်ပါဒါကြောင့်မလို့တခါတော့ဒီအခြေအနေဒီအဖြစ်အပျက်တွေကိုနားလည်တဲ့အခါမှာဒီအပြောင်းလဲဟာဂျေရုရှလင်မြို့မှာရှိတဲ့အသင်းတော်အတွက်လည်းကြီးစွာသောအပြောင်းလဲဖြစ်ပါတယ်ယူယေရုရှလင်မြို့မှာစရယူဒပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်လို့ပြောတဲ့အခါမှာယူဒလူမျိုးတွေနားလည်တဲ့ mindset ကယေရုရှလင်မြို့ကနေစပြီးအရရဲ့သူကွဲပြန့်သွားတဲ့ဂျူးလူမျိုးတွေစီကိုလို့ပဲသူတို့ကနားလည်တာပါတပါးမျိုးသားတွေမပါပါဘူးဒါပေမဲ့တမန်တော်ဝုဒ္ဓအခန်းကြီး30မှာပါဝင်တဲ့ကက်သရီမြို့ကတတ်မူကောနေလီနဲ့ပေထရုလှုပ်လိုက်တဲ့အဖြစ်အပျက်ကမြေကြီးစွန်းတိုင်ဆိုတာမြည်သည့်လူမျိုးဖြူဖြူမဲမဲဝါဝါအယက်မြင့်မြင့်အယက်နေနေပိန်ပိန်ဝါဝါအမျိုးသမီးအမျိုးသားအားလုံးတို့ပေါ်မှာဒီဧဝံဂေလိတရားကတက်ရောက်ပြီးတော့ဒီသခင်ကိုယုံကြည်သောသူတိုင်းကကယ်တင်ခြင်းကျေးဇူးတော်ကိုအပြစ်လွတ်ခြင်းအခွင့်ကျေးဇူးတော်ကိုခံစားရမယ်ဆိုတဲ့အသင်းတော်ရဲ့ယနေ့ကျွန်တော်တို့ဒီလောကထဲမှာတိဆောက်ထားကြတဲ့ကျွန်တော်တို့ရဲ့မျက်မြင်ရတဲ့အသင်းတော်ရဲ့ရည်မှန်းချက်အန်ဒီမပန်းနိုင်ဖြစ်တဲ့ကဘာမြေကြီးအဆုံးတိတံဧဝံဂေလိတရားကိုလူသားတိုင်းလူမျိုးတိုင်းကိုဝေငှရမယ်ဆိုတဲ့အကြောင်းအရာဖြစ်ပေါ်လာခြင်းဟာတမန်တော်ဘုရားအခန်းကြီး30မှာလုံးဝကိုကျွန်တော်တို့အခြေပြုတယ်ဆိုတာနားလည်သဘောပေါက်လို့ရပါတယ်။ဒါကြောင့်မလို့ချစ်စွာသောညီကိုမောင်တို့ဖျားသခင်ကတမန်တော်တွေနဲ့ဘလို့လှုပ်လှုပ်လဲဆိုတာကိုတမန်တော်ဝုထုထဲမှာကျွန်တော်တို့ကလေ့လာခြင်းအားဖြင့်ဖျားသခင်ရဲ့အလုလုချင်းအမှုတော်မြတ်ကိုကျွန်တော်တို့ရဲ့ဘဝတတမှာပို့ပြီးတော့နားလည်နိုင်ကြအောင်နာလေနိုင်စရာအကြောင်းပို့ပြီးတော့ဖြစ်စီပါဒါကြောင့်မို့ဒီနေ့မှာတော့ပြင်ကျွန်တော်ကတမန်တော်ဝုဒ္ဓအခန်းကြီး30အပိုင်ငယ်24နဲ့48တမူးကော်နေလိနဲ့မိသားစုသူ့ရဲ့တပည့်တပန်းတွေအသက်တာပြောင်းလဲပြီးတော့ဖျားသခင်ရဲ့ရွေးနှုတ်ခြင်းကျေးဇူးကိုခံရတဲ့အမှုအရာကကဘာတဝမ်းလုံးမှာဒီအသင်းတော်ခရိယန်အသင်းတော်ဟာဒီလူမျိုးဒီနိုင်ငံဒီလူတွေနဲ့ပဲသက်ဆိုင်တာမဟုတ်ဘဲနဲ့ကဘာပေါ်မှာရှိသမျှသောလူသားအားလုံးတို့ကိုလမ်းဖွင့်ပေးမယ်ကျေးဇူးတော်နေရာကြီးဖြစ်တယ်ဆိုတာကိုပေါ်ပြတဲ့မန်တိုင်ဖြစ်ရဲ့ကြီးဖြစ်ဒီနေ့လေ့လာပြတဲ့အခါမှာကျွန်တော်တို့လည်းအေယံဂေလိအမှုတော်မြတ်လုပ်ငန်းတော်မိမိတို့တက်ဆွမ်းသမျှရှိတဲ့နေရာမှာတက်ဆွမ်းသမျှပါဝင်နိုင်ကြတဲ့လူတွေဖြစ်နိုင်မှုရဲ့ကျွန်တော်တို့ရဲ့အသက်တာများကိုပြင်ဆင်ပြီးတော့ပါဝင်ဆက်ကကြပါစို့လို့တိုက်တွန်းခွန်အားပေးနေပဲဒီတစ်ပတ်ကျွန်တော်တို့ရဲ့အစီအစဉ်ကိုရည်နာမှာဖြစ်ပါတယ်ရှေ့တစ်ပတ်များမှာလည်းတမန်တော်ဘုရုအခန်းကြီး7ကနေပြီးဆက်ပြီးတော့လေ့လာသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့အစီအစဉ်ကိုနားထောင်ဖို့အားလုံးကိုလည်းဆက်လက်ပြီးတော့ဖိတ်ခေါ်သလိုနားထောင်နေကြတဲ့ညီကိုမောင်မအရောက်ချင်းစီတိုင်းပေါ်မှာလည်းဖခင်သခင်ကြွယ်ဝတဲ့ကောင်းကြီးမင်္ဂလာရှိပါစေကြောင်းဆုတောင်းပြီးတော့ဒီတစ်ပတ်အစီအစဉ်ကိုညှနာလိုက်ရပါတယ်ခင်ဗျာ